ာလည်းမတူဘူးသူမျိုးလည်းမတူဘူးဗျာသူနဲ့ကျွန်တော်တို့ဆိုတာသူစိုက်လည်းဘာမှတူချတာမဟုတ်ပါဘူးဗျာကျွန်တော်မှအဲ့လိုတယူတန်ကာရိုက်တာလည်းမရှိဘူးဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ခံယူထားတာပေါ့နော်ကျွန်တော်ရဲ့တယူတန်လည်းဖြစ်ရင်ဖြစ်မှာပေါ့တယုတ်ဆောင်တယောက်ကဘလူပဲဖြစ်ဖြစ်ကာရိုက်တာတိုင်းကိုဝင်ပြီးတော့ခုကနိုင်ရမယ်အဲ့ဒီအတွက်ဘယ်ကာရိုက်တာကမှအသေးကြီးယူသွင်းနေလို့မရဘူး။ဒီညလိုဇာမကတော့ဗီဒီယိုရိုက်ကူးမိရထားပါတယ်။ကားကြီးတွေကြီးပဲဇာတ်ရိုက်ကူးနေပါတယ်လို့။ဟုတ်ဇာတ်လည်းရုံမှာပြသဖို့ရှိပါတယ်။ဟိုလိုစရိုက်ကူးပြီးသွားတာကတက်ကွင်းဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးရိုက်ကူးပြီးသွားပြီ။တိမ်ပြာတော်နေဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးရိုက်ကူးပြီးသွားပြီ။လေးပါကျော်ရှင်ဝရဇင်ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးရိုက်ကူးပြီးသွားပြီ။လူကောင်လေးရဲ့နတ်သမီးဆိုတဲ့ရုပ်ရှင်ဇာတ်ကားရိုက်ကူးပြီးသွားပြီ။ပြီးသွားရင်တလုံးကြိုက်chain win ပြီးတော့အများကြီးပဲပေါ့နောက်လာဖို့ရှိပါတယ်အကုန်လုံးဟိုစက်တင်ဘာလကနေစပြီးတော့နောက်တစ်ရက်တင်သွားနိုင်မယ်လို့ညွှန်လဲပါတယ်ကျွန်တော်ဒီလောကထဲမှာစက်ပြီးတော့ရည်သွတ်တော့ပါမယ်ကျွန်တော်လက်ထုတ်ပြီးပြကြပါမယ်